အကြမ်းမပယ်နေချက်အင်္ဂလိပ်ကိုညီညီဆန်းဆန်းဆန်းပြပြီးတော့အိန္ဒိယနိုင်ငံလွှဲရေးအတွက်ကြိုးပမ်းပေးခဲ့တဲ့မဟာတမဂန္ဒီရဲ့အတုံးဆောင်ပစ္စည်းတွေကိုအမေရိကန်ဒေါ်လာ၁၈သိန်းနဲ့ရောင်းချလိုက်ပါတယ်။အိန္ဒိယဆိုရကဒီလေလံပွဲကိုကန့်ကွက်ခဲ့ပြီးဒီပစ္စည်းတွေဟာအိန္ဒိယနိုင်ငံပိုင်ပစ္စည်းတွေဖြစ်တဲ့နယ်လို့ကန့်ကွက်ပါတယ်။ဂန္ဒီကြီးရဲ့မျက်မှန်တရေဖ
रहती है हमारे यहाँ।